PDH ဝါချောကလတ်မှာကလေးငယ်တွေအတွက်အဓိကလိုအပ်တဲ့ဗီတာမင်နဲ့သတ္တုဓာတ်တွေကိုစနစ်တကျပေါင်းစပ်ထားတာမို့ကြီးထွားဖွံ့ဖြိုးဖို့နှောင့်နှေးတဲ့ကလေးငယ်တွေကိုအထောက်အကူဖြစ်စေမှာကတော့သိကြပါဗျ။ PDH ဝါရဲ့ထုတ်ကုန်တွေဟာမြန်မာနိုင်ငံမှာ FDA အသိမှတ်ပြုလက်မှတ်ရထားသလိုအမေရိကန်နိုင်ငံမှာလည်းကလေးအထုကူဆရာဝန်ကြီးတွေရဲ့ထောက်ခံမှုကိုအခိုင်အမာရရှိထားပြီးဖြစ်တယ်ဆိုတာတွေနဲ့ပတ်သက်လို့ဒေါက်တာကျော်စင်ဝင်းကအခုလိုပြောပြပါဗျ။ကျွန်တော်တို့ PDH shop brand အဓိကကောင်းချက်တွေပြောရမယ်ဆိုတော့ကျွန်တော်တို့ PDH shop brand ကမြန်မာနိုင်ငံမှာ FDA ကနေပြီးတော့အသိမှတ်ပြုပြီးတင်သွင်းထားတဲ့ brand တစ်ခုဖြစ်ပါတယ်။အဲ့ဒီပြင်အမေရိကန်နိုင်ငံကကလေးထုခုဆရာဝန်ကြီးတွေနံပါတ်1ညှို့ဆိုတဲ့ brand လည်းတစ်ခုလည်းဖြစ်ပါတယ်။အဲ့လိုသူတို့ဘာလို့ကြောင်းညှို့ဆိုလဲဆိုတော့ကျွန်တော်တို့ PDH shop brand က21 clinic proven clinical study နဲ့ကျွန်တော်တို့ရှိထားတဲ့ brand လည်းဖြစ်ပါတယ်။ရှစ်ပတ်အတွင်းသိသာကြီးစားဖွံ့ဖြိုးမှုမြင်ရမယ်ဆိုတဲ့အချက်တွေလည်းပါတာကြောင့်မလို့မြန်မာနိုင်ငံရဲ့ကလေးတွေကြည့်တော့မမှုလို့တဲ့ကလေးတွေအတွက်အကောင်းဆုံးအထောက်အကူပြုဖို့ကျွန်တော်တို့ကြိုးစားတာပါတယ်။နှစ်ပေါင်း100ကျော်တက်တန်းရှိတဲ့ American အခြေစိုက် Abbott Nutrition Product ရဲ့ကလေးငယ်အကြိုက် PDH ရှူဝါထုတ်ကုန်တွေကို Vanilla နဲ့ Strawberry အရသာနှစ်မျိုးအပြင် Chocolate အရသာကိုပါထပ်မံမိတ်ဆက်လိုက်တာဖြစ်ပါတယ်။မိတ်ဆက်ပွဲအခမ်းအနားမှာ Chocolate ဝင်ကဘာပြိုင်ပွဲတွေမျက်နှာစေးရောင်ခဲသားမှုအစီအစဉ်တွေအပြင် Chocolate ဖြော်ရည်အခမဲ့တိုက်ကြွေးတာတွေနဲ့ပတ်သက်လို့လည်းအခုလိုပြောပြခဲ့ပါသေးတယ်ဒီပွဲလို့စီစဉ်နေတာကျွန်တော်တို့ PDH shop brand အရင်တော့ဆိုရင်တော့ vanilla နဲ့ flavor vanilla flavor နဲ့ strawberry flavor နှစ်မျိုးရှိပြီးတော့သူ chocolate flavor တင်သွင်းလာတဲ့အတွက်သူ့ကို launch လုပ်တဲ့ပွဲလေးပဲဖြစ်ပါတယ်ဒီပွဲလုပ်တာအသာမန်ရိုးရိုးမလုပ်ဘဲနဲ့ကျွန်တော်တို့ကအလျားပေ20အနံပေ20အမြင့် 5.5 ပဲ GD ကလေးတွေအတွက် chocolate ဝင်ကဘာကြီးကိုမြန်မာ plaza မှာထားပြီးတော့မိဘတွေရောကလေးတွေရောအဖွဲ့တစ်ဖွဲ့အဖြစ်ဖွဲ့ပြီးတော့ပါဝင်ရှင်ပြိုင်နိုင်တဲ့ပွဲလေးလုပ်ထားပါတယ်သူ့ဝင်လည်းကျွန်တော်တို့အများကြီးပေးထားပါတယ်ပြီးတော့ကျွန်တော်တို့ကလေးတွေကိုမျက်နှာအလှချတဲ့အစီအစဉ်လေးပြောကြကလေးအဟာရတောင်းတနေရနေပြီးတော့ပံ့ပိုးဖို့အတွက်ပေတီရှော့ကိုလည်းကျွန်တော်တို့အခမဲ့တိုက်ကြွေးပါတယ်ဒီနေ့မှာ